ကိုနော်စင်းညနေတော့တရားရှောင်းလို့ပါနဲ့သူကစိတ်ပူတတ်တယ်တရားနဲ့တယောက်ချစ်လက်စားနေမကုန်ဘူးရဲ့အချိန်နေမပေးလာဝေးကွာခဏတော့ဝေးကိုကိုချင်